အားလုံးမင်္ဂလာပါနော်ဒီနေ့ရလေဝကြကိုပြောတော့ပြောနေပါရဲ့ဒါပေမဲ့ပေါ့စီရောအောင်မပြောတတ်ဘူးတော့မဟုတ်ရင်လိုနေတလိုလိုပဲအခြေခံတော့နည်းနည်းပြောတတ်နေပြီနော်အဲ့ဒါဆိုလို့ရှိရင်ဒီလိုမျိုးလေးရိုးရှင်းတဲ့ grammar လေးတွေကိုနားလည်ထားလို့ရှိရင်ပြောတဲ့အချိန်အရင်အဆင်ပြေပါတယ်ဒါပေမဲ့ဒါလေးတွေကြတော့နည်းနည်းလေးအလွတ်မှတ်ရမယ့်ပုံစံလေးတော့နည်းနည်းသွားကြတယ်အလွတ်မှတ်ထားမယ်အလွတ်ကျက်ထားမယ်ဒါကြောင့်လုံးပြောတာတော့မဟုတ်ဘူးသုံးတဲ့ပုံစံလေးကိုပြောတာနော်ဟုတ်ပြီဟိုကျေးဇူးပြုပြီးတော့ VPN လေးနဲ့ခံပြီးတော့အားပေးလို့ရှိရင်တော့ပိုကောင်းပါတယ်နော်အာစာကြည့်လိုက်ပါမယ်နော်နေအိမ်ကဖုန်းဆက်ပေးမလားတဲ့ဟုတ်ပြီဒီလိုဖုန်းဆက်ပေးမလားဆိုမဆက်ရသေးဘူး तू ကမေးတာအဲ့လိုချိန်ချင်းတရုတ်မှာကမဖြစ်ရသေးတဲ့ဟာဆိုလို့ရှိရင်ဒီရောက်ကိုပြောလို့ရှိတယ်ရောက်နော်ဟိုရောက်ကြလို့အိမ်ကသွားတော့မယ်မသွားသေးဘူးအဲအဲ့လိုပုံစံနော်အဲရောက်အိမ်ကိုဖုန်းဆက်ပေးမလားဆိုရင်အိမ်ကိုဖုန်းဆက်သည်ကေချာလီတာတင်ဟွာအိမ်ကိုချာလီတာတင်ဟွာဖုန်းဆက်သည်ကေချာလီတာတင်ဟွာမာအဲ့မှာရောက်ထည့်ကိုထည့်ရမယ်ကရိယာရဲ့အရှိန်မှာထည့်ပေးရမယ်နော်နီရောက်ကေချာလီတာတင်ဟွာမှာဟုတ်ပြီသူများအမြဲတမ်းအဲ့လိုရောက်နဲ့မေးလာပြီဆိုကိုယ့်ရဲ့အဖြေက negative ကိုပြောမယ်ဆိုရင်သူကအမြဲတမ်းဘာလေးနဲ့သုံးလဲဆိုပို့ရှာရှောင်ဆိုတာအရှိမတင်ဖူးတာချင်သည်ငါမချင်ဘူးပေါ့အာဆိုတာကဘာကိုပြောတာလဲမဆက်ချင်ဘူးအဲ့လိုဆိုလို့ရှိရင်နေရာကကြာလီတာတင်ဟွာမှာဝော်ပို့ရှန်တာမှာမဆက်ချင်ဘူးပို့ရှန်အရှိမထည့်မယ်ပြီးတော့ကရိယာတာအဲအဲ့ဒါဝော်ပို့ရှန်တာလို့ပြောတယ်နော်နေရာကကြာလီတာတင်ဟွာမှာဝော်ပို့ရှန်တာနောက်တစ်ခုနီရောက်မိုင်းတင်ဖင်းကိုမှာပန်းသေးဝယ်မလားဆိုင်ရောက်နေပြီနီရောက်မှာမလားမိုင်းတဲ့နဲနဲတဲ့မထည့်ချင်နေရတယ်နီရောက်မိုင်းဖင်းကိုမှာဟုတ်ပြီဒီမှာမဝယ်ချင်ဘူးစပစ်တီးဝယ်မယ်ဝော်ပူရှောင်းမိုင်းမှာပူရှောင်းနေနဲ့သုံးတယ် negative ဆိုရင်ပူရှောင်းနေသုံးမယ်နော်ဝော်ရှောင်းမိုင်းဖူးထောက်အဲ့ငါစပစ်တီးဝယ်ချင်တယ်ဝော်ရှောင်းမိုင်းဖူးထောက်ဝော်ပူရှောင်းမိုင်းကော်ဖီတောက်မလား要喝咖啡吗？那我说我的错了，表妹要给我们听。喝咖啡吗？路来表路亚啦，亚路亚来，咱们奶奶路你了不？哎，讲古话哩，哪里有东的哦？哎，路里有东西来，隔壁也是嘛，要提来。要喝咖啡吗？哦，我不想喝咖啡。今天个咖啡没到钱不？我不想喝咖啡。今天喝奶茶，今天。哦，乐佩也到没？今天喝奶茶，哎，哎，路里撇多巴嘞喏。好比那都苦十几样。ตัวยอกတော့ยอกပဲဒီမှာသုံးရှိဟန်တော့ပစ္စည်းတွေကအရန်များတယ်တဲ့ယောက်ဝပေါင်းနေမှာငါနဲ့ကိုကူပေးရမလားခုနပြောတဲ့ဟာတွေကြတော့ကိုကိုမေးတာကိုကလုံးဝနှုတ်ကိုလုံးရမဲ့အဲ့လိုမာရဲ့ကိုအပေါ်ကိုကိုကိုအခြေခံပြီးတော့သုံးရတဲ့အနေထားမှာဆိုရင်ပူရှောင်လို့သုံးကြတယ်အခုကကြတော့ကိုနဲ့တော့ကိုအဓိကလုံးရမှာတော့မဟုတ်ဘူးအဲ့လိုမျိုးအနေထားကြလို့ရှိရင် तू ကပူရှောင်နဲ့မသုံးတော့ဘူးယုံလို့သုံးတယ်ဥပမာအခုလိုမျိုးလေနော်ပစ္စည်းများတယ်ကူရမလားသုံးရှိဟန်တော့ရောက်တော့ပေါင်းညီမငါနဲ့ကိုကူပေးရမလားပေါင်းညီညီကကူခံရတဲ့သူမလို့ပေါင်းရဲ့အနောက်မှာထည့်မယ်နော်ရောက်တော့ပေါင်းညီမအော်ရှစ်ရှစ်ပူရောက်အဲ့ကျေးဇူးပဲမလို့ပါဘူးအာရှစ်ရှစ်ပူရှောင်လို့မရအောင်နော်ဒါကိုကိုလှုပ်ခိုင်းတဲ့ဟာကိုပြောတာမဟုတ်ဘူးအဲ့ဒါကြောင့်ပူရှောင်လို့မသုံးဘူးယုံလို့ပြောပါမယ်နော်နောက်တစ်ခုကရောက်ပြောက်တိုက်ယူဆန်အမရောက်ပြောက်အလားတိုင်ယူဆန်ထီးယူမလားထီးယူသွားမလားယောက်ပြောက်နာယူဆန်လို့ပြောချင်လည်းရပါတယ်ဒီတိုက်အစားလေးเนาะတိုက်ကြတော့လဲပါတီတဲဆောင်ဒီအဲ့လိုသဘောတက်ရောက်တာပေါ့အဲ့ကြောင့်ယောက်ပြောက်တိုင်ယူဆန်ထီးယူမလားအာရာတီဥတုကကောင်းတယ်ထီးယူဖို့မလိုဘူးအဲ့ကြောင့်မယူချင်ဘူးလို့ပြောတာမဟုတ်ဘူးမလိုဘူးเนาะအဲ့လိုဆိုတော့天气很好不用带雨伞အမှာ带ကရိယာရဲ့အရှိမှ不用လို့ထည့်ပါမယ်နော်不用带雨伞ငါသူ့ကိုပြောရမလား要我跟他说吗跟他说သူ့ကိုပြောမှာ跟နဲ့သုံးရမယ်နော် show他လို့မပြောရပါဘူးတရုတ်မှာအဲ့ show他ဆိုတာသုံးတဲ့နည်းမရှိဘူးနော်跟他说要我跟他说吗ငါသူ့ကိုပြောရမလားအော်မလိုဘူးသူဒီကိစ္စသိတယ်不用了မလိုပါဘူး他知道这个事သူဒီကိစ္စသိပါတယ်不用了他知道这个事နော်အဲ VPN လေးခံပြီးတော့ကြည့်ပေးပါနော်ဟုတ်ပြီနောက်တစ်ခုနောက်တစ်မျိုးဒါကဘာကိုပြောချင်တာလဲဆိုလို့ရှိရင်လေကရိယာကိုလေ तू ကအဲ့လိုထပ်လိုက်တာသ
တလုံးဟာကရိယာတလုံးထဲလည်းဖြစ်ရင်ဖြစ်မယ်နှလုံးလည်းဖြစ်ရင်ဖြစ်မယ်အဲ့လိုဆိုတော့ဘယ်လိုပြောလဲဆိုတော့ငါဖုန်းတလုံးဝယ်ခြင်းတယ်ဝါရှောင်းမိုက်ကရှုပ်ကြီးအမဖုန်းတလုံးဝယ်ခြင်းတယ်ငါ့ကိုမိတ်ဆက်ပေးပါလားတယုံမှာဗမာမာတော့မိတ်ဆက်ပေးပဲပြောတယ်ညကေးဝကျဲဆောက်ဤရှပြောခြင်းလည်းရတယ်ဒါပေမဲ့တော်တော်များများဘယ်လိုပြောကြလဲဆိုအဲ့ဒီကျဲဆောက်ဆိုတာနှစ်ခါထပ်ပြောတယ်เนาะကျဲဆောက်ကျဲဆောက်ဒါဆိုရင်ဘလို့အနေထားမှာဒီလိုထပ်ပြောရတဲ့ဟာလဲဆိုတော့တော့ပြောတဲ့ချိန်ကြလို့ရှိရင်အရန်တရဝင်မဟုတ်တဲ့အနေထားနည်းနည်းပေါ့ပေါ့ပါပါလေးတွားခြင်းတဲ့အနေထားဆိုလို့ရှိရင်ပြောကြတယ်ထားလိုက်ကွာဆိုင်မှာရောက်သွားတယ်ပို့ပို့ပါပါပဲစကားပြောတယ်အဲအဲ့လိုဆိုလို့ရှိရင်အေးနီကဲဝကျေဆောက်ကျေဆောက်မိတ်ဆက်ပေးပါလားအေးအဲ့လိုလေးပေါ့နော်နောက်တစ်ခုကြာလေးချက်ဆောင်ရှယ်ဝါရှောင်ဆစ်ဒီဖက်နက်ကိုစမ်းကြည့်ချင်တယ်ဒီမှာဝါရှောင်ဆစ်ရီရှာပြောလို့ရပါတယ်ဒါပေမဲ့ပြောနည်းကဆစ်ဆစ်လို့လည်းပြောကြတယ်နော်ပို့ပို့ပါပါလေးပြောတာပေါ့နော်အဲသို့မဟုတ်လို့ရှိရင်တခါတလေကြာရင်ကိုလှုပ်ချင်တဲ့အလုပ်ကတူတောင်းတယ်အချိန်ကခဏပဲအဲ့လိုကိုအတိတ်ပဲကိုတက်ရောက်ချင်တဲ့အချိန်နဲ့ဒီလိုထပ်ပြီးတော့ပြောလို့ရှိတယ်နော်တနင်္ဂနွေအိမ်မှာ TV ကြည့်လိုက်တခြင်းနားထောင်လိုက်နားလိုက်ကောင်းလိုက်တာအမရှင်းချီတယ်အိမ်မှာကြိုက်ကြခန့်ခန့်電視 TV ကြည့်လိုက်ခန့်ခန့်電視ထင်းထင်း音乐တခြင်းလေးနားထောင်လိုက်အမခန့်ခန့်ထင်းထင်းဆိုအကုန်လုံးဒါလေးပေါ့ပေါ့ပါပါအေးအေးဆေးဆေးနေတာကိုပြောပြချင်တာဒါကြောင့်မို့ဒီလို verb လေးတွေကိုနှစ်ခါနှစ်ခါထပ်ပြီးတော့ပြောတယ်ပြီးတော့ရှုပ်ရှိရှုပ်ရှိအနားယူလိုက်အမရှုပ်ရှိရအမှန်တော့တစ်ခါပဲသူကရှုပ်ရှိရှုပ်ရှိလို့ပြောတယ်နော်ကောင်းလိုက်တာကျင်းဟောက်ကျင်းဟောက်နော်ဒီဟင်းကိုမြည်ကြည့်လို့ရတယ်။ nick ကြီးစမ်းကြည့်လို့ရတယ်။長長မြည်ဒီ長မြည်ကြည့်ကြည့် 長長看這個菜。你可以長長看這個菜。เนาะအဲ့လိုလေးပြောပါတယ်။ဟုတ်ပြီ။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကောင်းသလားဟုတ်သလားဆိုတဲ့ဟာကိုပြောချင်တာပေါ့เนาะ။အဲဟောင်းမှာပေါ့သူ့ရဲ့ပုံသေးနည်းလေးอ่ะเนาะ။အဲ့ဆိုလို့ရှိရင်ဥပမာ聽說他家的火锅很好吃。哎，第三，哎，三爷，我讲，阿燕讲的，好不好讲？阿燕啥讲的？我们去尝尝，我肉多比了，三杀鸡啊，多杀鸡啊，好吗？对吧？那我们变天来的，都话的了啊，伢别好吗？别罗你他懂嘞，说。သူများကိုအကြံပြုလိုက်တယ်เนาะပြီးလို့ရှိရင်သူများရဲ့သဘောထားချက်ကိုမေးလိုက်တယ်เนาะတိုင်ပင်တယ်အဲ့လိုအတိတ်ပဲတက်ရောက်တဲ့ချိန်မှာဆိုရင်ဟောင်းမားလို့ပြောတာပေါ့เนาะအဲကြောင့်အခုလဲအဲ့ဆိုင်ဟော့ပေါ့စားကောင်းတယ်ငါကြားတာတော့အဲ့လိုဒါပေမဲ့ငါတို့သွားစားကြည့်ရအောင်နင်ဘလို့သဘောရလဲအဲ့လိုမေးချင်တယ်ဆိုဟောင်းမားလို့ထည့်လိုက်တာเนาะနောက်တစ်ခုလဲဒီတိုင်းပဲ今天晚上我有事ဒီညနေ今天ဒီနေ့晚上转ညနေ我有事ငါကိစ္စရှိလို့明天中午မနေ့ဖြန်နေ့လယ်မှာ好吗ရမလားကောင်းမလားပေါ့เนาะနေ့ဖြန်နေ့လယ်မှာတွေ့မယ်တော့မနေ့ဖြန်နေ့လယ်မှာအစားစားကြရအောင်ငါကချိန်ထားတယ်တော့မဟုတ်သူကလာမေးတယ်အဲ့လိုအနေထားပါเนาะနောက်တစ်ခုက太贵了ဈေးတအားကြီးတာပဲ买别的牌子好吗တခြားတစ်စိတ်ကိုဝယ်ကြမယ်လေရမလားဖြစ်မလားဥပမာပေါ့ကလေးကိုခေါ်သွားတယ်ပေါ့သူလိုချင်တာအဲ့တစိမ့်အဲ့ဟာပေါ့ဒါပေမဲ့အရန်စေးများလို့နည်းနည်းလေးဈေးသက်တာတဲ့ဟာဒါပေမဲ့ဒီတစိမ့်မဟုတ်တဲ့ဟာလေးဝယ်မယ်လေဖြစ်မလားအဲ့ဆိုမိုင်ပြဲသားဖိုင်းစ်ဟောင်းမားပေါ့နော်ဟုတ်ပြီဒါဟောင်းမားလေးအတီးတန့်သုံးတာပေါ့နော်နောက်ဆုံးတစ်မျိုးဒီဟာကဘာလဲဆိုလို့ရှိရင်ဒါလည်းပဲနည်းနည်းထက်တာထက်တယ်ဆိုတာဘာကိုပြောလဲဆိုဒီမှာအရှိမတလုံးအနောက်မှာတလုံးဂျားထဲမှာအလဲမှာရှေ့ကိုခံတာပေါ့နော်好吃是好吃沙缸打到沙缸的打比妹都要蹦的打比妹说阿闹干你塞塞你阿叫阿叫阿闹嘛打比妹说的沙里有没人来来比亚的我把妈妈都有听沙缸打到沙缸的中国菜沙缸的好吃是好吃沙缸打到沙缸的打比妹都有表你那苦东西的不过东路亚的但是ตรงလို့ရတယ်เนาะ不过စီတအားများတယ်油太多不过油太多但是油太多အမှ好吃ကြားထဲမှာ是အနောက်မှာ好吃ပြောပါမယ်เนาะဥပမာနံပါတ်1တခုလည်းအတူတူပဲ好看是好看好看လာတယ်ပြီးရင်是ကိုကြားထဲမှာခံတယ်အနောက်မှာ好看好看是好看辣的啊都辣的但是太贵了အရန်စီးကြီးတယ်အဲ့မှာเนาะနောက်တစ်ခုကကြတော့တရုတ်စကားကခတ်တာတော့ခတ်တယ်ဟန်ယူ
南是南，哎嘛，卡的到阿来嘛是，南是南，大北面，但是我有兴趣，我是问啥嘞？大家问我点来呢？但是我有兴趣，不喏。那送的讲话哩，为钱拿到为钱呢，但咩不什么老大可大，想买是想买，他来都喵没，都喵过没嘞？你不买吗？你不想买吗？哦，我想买是想买，为钱拿到为钱嘞。阿妈，隔日啊，都冇隔日啊，古巴巴比哒，阿老古他们，阿老妈是古多爱他们，喏，想买是想买，就是，哎，但是阿啥物哩，就是来东家嘞，都嘞。好，大伯妹的婆奶奶奶，但是哦，好好，这边住嘞，不，喏，阿说就是，但是俺们老婆钱不够，喏，就是钱不够，想买是想买，买是买，为啥咯，为的？ဒါပေမဲ့ now တပတ်မှာအဲအဲ့လိုမျိုးပုံစံနေပေါ့နော် dot ပြီးရင်အရှိတလုံးအနောက်တလုံးဈာထဲမှာ should အဲ့ဒါလေးကိုခြားထားပေးပါမယ်နော်ဟုတ်ကဲ့ပါ